ပြန်ကြည့်ရမှာပြန်နေပြန်ကြည့်ပြန်နေပြန်ကြည့်ပြန်နေပြန်ကြည့်ပြန်နေမလာပြလာမကန်ကြည့်ရင်လို့အင်ကြီးလေးအင်ကြီးလေးကြည့်ရင်လို့ပြလာမမခေါ်ရပြီနော်ဒီမှာမင်းခေါင်းပြန်နေရအောင်အဲ့လိုမမြင်ရမမကြာပြပြထားဟမ်တလားညာဝညာဝဝဲအိမ်မှာလဲပြောနေ